စစ်တပ်ကအာဏာသိမ်းပြီးနောက်မြို့သားဒီမိုကရေစီဖွဲ့ချုပ်ပါတီ NLD ဦးဆောင်တဲ့အစိုးရအဖွဲ့ကဝင်ကြီးချုပ်တွင်နဲ့ဝင်ကြီးတွေစုစုပေါင်း29ဦးကိုစစ်ကောင်စီကအဂတိလိုက်စားမှုတိုက်ဖြတ်ရေးဥပဒေပုံမှန်55နဲ့တရားစွဲဆိုထားပါတယ်။အာဏာသိမ်းလိုက်တဲ့ဖေဖော်ဝါရီ1ရက်နေ့မှာပဲရန်ကုန်ပါဝင်တိုင်းနယ်ပြည်နယ်အသီးသီးကအစိုးရအဖွဲ့ဝင်ဝင်ကြီးချုပ်တွေဝင်ကြီးတွေအားလုံးနှိပါးကိုစစ်တပ်ကဖမ်းဆီးထိန်းသိမ်းလိုက်ပြီးပုံမှန်905နိုင်ငံတော်လျှော့ဝှက်ချက်ဥပဒေပုံမှန်တဘာဝဘီအန်ရဲ့ပုံမှန်တွေနဲ့တရားစွဲထားတဲ့အပြင်အဂတိလိုက်စားမှုပုံမှန်တွေနဲ့ထက်တိုးတရားစွဲနေတာဖြစ်ပါတယ်။ဒီအထဲမှာ12ဦးကအဂတိလိုက်စားမှုပုံမှန်နဲ့ပဲတရားစွဲခံရပြီးဒီပုံမှန်ဟာထောင်ဒဏ်15နှစ်ထိကြာခံရနိုင်တဲ့အပြင်ငွေတန်လဲချမှတ်ခံရနိုင်တယ်လို့ဥပဒေမှာဖော်ပြထားပါတယ်။စစ်တပ်ဟာသူတို့အတွက်အန်ရဲ့ရှိပြီးလူတို့ကလည်းအားကိုးတဲ့လူတွေကိုနိုင်ငံရေးပုံမှန်မဟုတ်တဲ့ခြားပုံမှန်တွေနဲ့တရားစွဲဆိုမှုတွေကိုလုပ်တာဟာခေတ်ဆက်ဆက်မှာရှိခဲ့ပြီးအခုလိုအဂတိမှုနဲ့တရားစွဲဆိုတာကတော့နိုင်ငံရေးတိုက်ခါချဖို့လှုံ့ဆော်တာဖြစ်တယ်လို့ဒေါ်အောင်ဆန်းစုကြည်ရဲ့ရှင်းနေဖွဲ့ခေါင်းဆောင်ဦးခင်မောင်စောကအခုလိုပြောပါတယ်။ကျွန်တော်ကဥပဒေကြောင့်ဖြစ်နိုင်ငံရေးနဲ့ပြန်ကျင်တာနိုင်ငံရေးနဲ့ပြန်ဆင်းလာကြည့်တယ်နိုင်ငံရေးအရာဟိုဆက်မြန်ပဲဟိုဟာဒီနော်အန်ဒီရဲ့လက်ရှိရဲ့လူကြီးရလည်းပဲဟိုဟာဖြစ်နေတဲ့အားကိုးနေတဲ့လူတွေကိုအတင်းရိုက်သွင်းဖို့အတွက်လုပ်ကြတယ်ကြည့်ရတဲ့နေရာမှာကျွန်တော်ပထမဆုံးကြာပြီးတော့ကိုယ်ကလောက်တာတော့ဒီဟိုအိမ်မာတူရယ်ဆိုတဲ့ကိုယ်ဟာဒီနဲ့လောက်တယ်ဗျာနော်ကိုယ်ကဒီနဲ့လောက်တယ်နောက်တစ်ခါဒီဟိုလူကြီးကိုယ်ကမလက်ပြရဲဆိုပြီးတော့ဒီဟိုဟာနဲ့သူကသဘာဝဒီနဲ့လောက်တာမျိုးတွေပေါ့ရှင်အဲ့တော့ကိုယ်အဲ့လိုလောက်တဲ့နေရာမှာသူကကိုကြီးဒီရမပါဘူးဗျာနော်အဲ့ကိုယ်ကနေငါးငါးကာကြီးခါဝင်ပဲဖြစ်ဖြစ်နော်ဟိုဟာဆိုလို့ရှိရင်ဝင်းချင်းဆိုလို့ရှိရင် 124E ပေါ့ဗျာအဲ့ဒါကြီးကကိုချင်းတရားမဟုတ်ပါဘူးအခုကဒုက္ခချဖို့အတွက်ခေါ်ရနိုင်ငံကြီးကဒုက္ခချဖို့အတွက်ဟိုရိုက်ဝင်ဗျာကိုကတော့တရားစွဲနေလို့ရှိရင်မရှိတဲ့ဥပဒေတွေဟိုရှာပြီးတော့ရိုက်နေရတာလေဗျာအဲ့တော့အခုကတော့သူတို့ရိုက်နေတဲ့နေရာမှာတခြားဥပဒေတွေရိုက်နေတာလေစာရင်ဒီဟိုဟာအဂရီကစားကြည့်ရအောင်ကိုရည်ရအောင်လက်ရှိမှာစစ်ကောင်စီဆွဲဆိုထားတဲ့ပုံမှန်တွေဟာဥပဒေရှုထောင့်ရစဉ်းစားလို့မရပဲဥပဒေကိုလုတ်ပိုင်ခွင့်ရှိသူတွေကရှိတဲ့ပုံမှန်နဲ့ရိုက်သွင်းပြီးတရားစွဲဆိုမှုတွေလုပ်နေတာကြောင့်နိုင်ငံရေးအရသာစဉ်းစားရမယ်လို့သူကဆက်ပြောပါတယ်မန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်စကိုင်းတိုင်းဝန်ကြီးချုပ်ဒေါက်တာမြင့်နိုင်မကွေးတိုင်းဝန်ကြီးချုပ်ဒေါက်တာအောင်မိုးညိုပဲခူးတိုင်းဝန်ကြီးချုပ်ဦးဝင်းသိန်းတနင်္လာရီတိုင်းဝန်ကြီးချုပ်ဦးမြင့်မောင်ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညိပုမွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးစံ၊ကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်၊ကရင်ပြည်နယ်ဝန်ကြီးချုပ်ဒေါ်နန်းခင်ထွန်းမြင့်စတဲ့ဝန်ကြီးချုပ်၉ဦးကိုစစ်ကောင်စီကအာရီလိုက်စားမှုပုံမှန်55နဲ့တရားစွဲထားတာဖြစ်ပါတယ်။သူတို့အထက်မှာအများစုကအခြားပုံမှန်တွေနဲ့လည်းတရားစွဲဆိုခံရပါသေးတယ်။မျိုးသားဒီမိုကရေစီဖွဲ့ချုပ်ပါတီဝင်တွေကိုစစ်တပ်ကတရားစွဲဆိုရမှာဒီတစ်ခေါက်မှာတော့အစိုးရလုပ်ခဲ့တဲ့အတွက်အပြစ်ရှာရပိုလွယ်သွားပြီးတိုက်ခါချတရားစွဲနေတာဖြစ်တယ်လို့ NLD ပါတီဝင်တဦးကမှတ်ချက်ပြုပါတယ်။ဘာဖြစ်လို့နိုင်ငံရေးပုံမှန်မတက်ပဲအာဂရီပုံမှန်တွေနဲ့ဆွဲလဲဆိုရင်ရှင်းရှင်းလေးပါပဲအာတကယ်တော့နိုင်ငံရေးသမားတွေဆိုတာကဟိုတကယ်ကိုကြီးကျယ်မြင့်မြတ်ပါတယ်နိုင်ငံရေးပုံမှန်တွေနဲ့အဲတရားဆွဲခံရပြီးတော့ထောင်ချခဲ့တဲ့သူတွေဆိုလို့ရှိရင်လည်းကျမတို့ဟိုဒါအမြဲတမ်းဂုဏ်ယူပြီးတော့ဟိုဂုဏ်ပြုရတဲ့သူတွေလည်းဖြစ်ခဲ့ကြတယ်ပေါ့နော်အဲ့ဒီခါကျတော့ဟိုဒီတစ်ခေါက်ကျတော့ကျမတို့ကအစိုးရလုပ်ခဲ့တဲ့အရှိန်တရားရှိတဲ့အခါကျတော့ဟိုအပြစ်ရှာဖို့ကအရန်လွယ်သွားတယ်လीလွယ်သွားတဲ့အခါကျတော့နိုင်ငံရေးပုံမှန်နဲ့ဆိုလို့ရှိရင်အဲဟိုပေါ့ဒါအကြီးကျယ်မြင့်မြတ်တဲ့အနေအထားဖြစ်နေမှာဆိုတဲ့အခါကျတော့ဟိုလက်စားပါတယ်ဆိုပြီးအာဂရီပုံမှန်ရင်းနဲ့တသက်ကိုတိုက်ခါချခြင်းလို့ကိုအာဂရီပုံမှန်ရင်းနဲ့ဆွဲတယ်လို့ကျွန်မကတော့မြင်ပါတယ်စစ်ကောင်စီဟာနိုင်ငံတော်တမင်ငန်ပုတ်ကိုဒေါအောင်ဆန်းစုကြည်ကိုတော့အာဂရီမှု၄မှုအပါအဝင်အမှုပေါင်း၁၁ခုနဲ့တရားစွဲဆိုထားပါတယ်ခင်ဗျာ